အားလုံးပဲမင်္ဂလာပါရှင် Storyo Time Audio Book အသစ်စဉ်မှာကြိုဆိုပါရစေ။အခုပြောမယ့်ပုံပြင်လေးကတော့ဒါမလို့ရဘူးမောင်နှမနှစ်ယောက်ဖြစ်ပါလေရှင်။ဒီခါတော့ကတ္တိုက်ပြီတီးမာမင်းသားကြီး Roland ဆိုတာရှိတယ်။မင်းသားကြီးဟာသူ့ရဲ့ကလေးနှစ်ယောက်ဖြစ်တဲ့မင်းသား Peter နဲ့ မင်းသမီး isberro နှွေရတီမာနေထိုင်မှုအောက်လှပတဲ့ရဲလိုက်တစ်ခုကိုဝယ်လိုက်တယ်။အဲ့ဒီနေရာကလူတွေအားလုံးစိတ်လှုပ်ရှားနေကြတယ်။ဘာဖြစ်လို့လဲဆိုတော့သတို့ရဲ့ကလေးတွေကိုမင်းသားနဲ့မင်းသမီးတို့နဲ့အတူလက်ဖဲ့ရည်တောက်ဖို့ခေါ်ရင်တိတ်ကောင်းမှာပဲလို့သူတို့ထင်နေကြလို့ပီးတော့မိခင်တွေကအကောင်းဆုံးအဝတ်အစားတွေဝတ်ဆင်ကြပြီးသတို့ရဲ့ကလေးတွေကိုမင်းသားပီတာနဲ့မင်းသမီး isberro နဲ့ကစားဖို့ရွေးချယ်လိုက်မယ်လို့မျှော်လင့်ပြီးတွားတွေးကြတယ်။ ကလေး녀ဟာအလွန်ပျက်စီးနေကြပြီသူတို့သဘောနဲ့သူတို့လှုပ်ရတာကိုနှက်တက်ကြတယ်ယောက်ျားကလေးတိုင်းမိန်းကလေးတိုင်းဟာသူတို့ရဲ့အလို့ကြာကစားရတယ်မင်းသားနဲ့မင်းသမီးစိတ်ဆိုးမာကိုသူတို့ကြောက်ကြတာပေါ့မင်းသားကြီးရိုလန်ကတော့သူတို့ရဲ့ကလေးတွေဒီလောက်ပျက်စီးနေတာကိုမကြည့်ချင်တော့ဘူးဒါနဲ့သူ့ရဲ့ဇနီးကိုဒီအတွေ့ငါတို့မလုပ်ကြမလဲပီတာနဲ့အစ်ပေရိုနဲ့ကစားမဲ့ကလေးတွေကိုရွေးချယ်ရမှာ ငါတို့ကြူးဆိုင်ကြရအောင်တကယ်ကောင်းတဲ့ကောင်းမလေးကောင်လေးတွေကိုငါတို့ရွေးနိုင်ကြရင်ငါတို့ရဲ့ကလေးနှစ်ယောက်ကို၄င်းမှာဖို့အတွက်သူတို့ကគូនីနိုင်ကြမှာပဲပီတာနဲ့အစ်ဘယ်ကိုပြည့်စည်နေကြတော့တခတယံအလွန်တူကောကောင်းဆန်ကြပြီးမကျင်နာတတ်ကြဘူးလို့ပြောတယ်ဒါပေမဲ့ရဲတိုင်းအနည်းတစ်ဝိုင်းမှာပီတာနဲ့အစ်ဘယ်တို့ပေါင်းတဲ့ကလေးတွေရှိဟန်မတူဘူးမင်းသားကြီးရိုလန်ဟာစိတ်တက်ကြပြီးစိတ်ဆင်းရဲစွာနဲ့သူတို့ရဲ့အထင်းတော်ကို လေကလေးမှမင်းသားနဲ့မင်းသမီးတို့နဲ့လာမကစားဖို့ပြောလိုက်တယ်။ဘာဖြစ်လို့လဲဆိုတော့ခါတိုင်းထပ်ပူပြီးတော့စိုးဝါလာတာကြောင့်မလို့ပေါ့။သူကသူတို့ကိုရဲတိုင်းဝင်ထဲမှာပဲသူတို့ဘာသာသူတို့ကစားကြပါစေလို့လည်းပြောသေးတယ်။ဒါပေမဲ့ပီတာနဲ့အစ်ပေရိုကတော့ရဲတိုင်းဝင်ချန်တွေကနေပြီးနီနာမှာရှိတဲ့တောရဲကိုနေ့တိုင်းထွက်သွားတတ်တယ်။တောရဲမှာဆိုရင်ပို့ပြီးတော့ပျော်စရာကောင်းတယ် သူတို့ရဲ့အထည်တော်လက်ကလွတ်သွားလို့ပျော်ရွှင်ကြပြီးတပည့်တွေချာမှာသူတို့ပြေးလွှားကြတယ်။အကူရောပီတာကတပည့်တပည့်မော်က ng တ်တိုက်တစ်ခုကိုသတိပြုမိသွားတယ်။ Esbe ကိုကြည့်စမ်းဒီမှာ ng တ်တိုက်တစ်ခုအထဲမှာအညိုရောင်အုံလေးလုံးရှိတယ်။အရာတွေကိုငါတို့အရင်ယူသွားကြမလားလို့လှမ်းပြောတယ်။ Esbe ကလည်းအရင်ယူသွားကြမယ်ငါစီကိုလက်ကမ်းပေးလိုက်လို့ပြောတယ်။ပီတာက တိုက်တဲကိုလက်နိုင်လိုက်စင်မှာပဲအောက်ဘက်လူသွားလမ်းပေါ်ကခြေတံတွေထွက်ပေါ်လာတယ်။ဘသူလဲလို့သူငုံကြည့်လိုက်တော့ဆင်းရဲပဲမဲလဲတတက်ရရဝှစ်စင်ထားတဲ့ပြုံးရွှင်တဲ့မျက်နှာလေးနဲ့သူနဲ့ရွယ်တူလို့ရှိမဲ့ကလေးနှစ်ယောက်ကိုသူတွေ့မြင်လိုက်ရတယ်။တစ်ယောက်ကယောက်ျားလေးဖြစ်ပြီးတစ်ယောက်ကမိန်းကလေးဖြစ်တယ်။တို့တွေဟာပေါ်နဲ့အန်နာတို့ဖြစ်ကြပြီးကျင်းကုတ်သမားရဲ့ကလေးတွေပေါ့။တော်ရဲကအိမ်ကလေးတလုံးမှာနေထိုင်ကြတယ် ငါတိုက်တဲ့ကိုပီတာလက်နိုင်နေတာကိုပေါ်တွေ့မြင်တဲ့အခါသူကရက်ပြီးတော့"ဟေ့မင်းဘာလုပ်နေတာလဲငါ့ဥတွေကိုမຢູ່ရဘူးမင်းမသိဘူးလားစင်းငယ်လို့"អោပြောတယ်။អ៊ី ஸ்ப េក៏លេ"ဒီလိုမျိုးអပြោខានရတော့អានអូនពីប ਾਬ ិលងង៉ារុមិនຢູ່ရမှလဲ"លို့មេလိုက်တယ်။អានណាកមេងាត់តកောင်ဖြစ်မဲ့សို့យិន မင်းအလွန်ကောင်းယူနေတဲ့လှပတဲ့ငှက်ဥတွေကိုမင်းရဲ့အတိုက်တွေကနေယူသွားစေခြင်းပါမလားလို့မေးလိုက်တယ်။အဲဒီငှက်ဥတွေကိုငှက်ကပိုင်တာမင်းတို့ပိုင်တာမဟုတ်ဘူး။ငါတို့ရဲ့အမေကတော့ငါတို့ကိုဘရောမှာငှက်ဥတွေယူခွင့်မပြုဘူး။တလုံးကလေးတောင်မယူရဘူးလို့မှာထားတယ်လို့ပြောလိုက်တယ်။ပီတာလဲမြေကြီးပေါ်ကိုခုံဆင်းပြီးပေါ်နဲ့အန်နာကိုကြီးလျက်ပြောတယ်။တို့တွေရေဟာသူကစားခြင်းနဲ့ကောင်းမွန်တဲ့ကလေးတွေပြပုံပေါ်တယ်လို့သူထင်မိတယ်။ ကားနဲ့ isbeh ကိုငါတို့ပြူတွေလဲဆိုတာဒီကလေးတွေကိုမပြောနေ isbeh သူတို့ကစင်းရဲတဲ့ကလေးတွေဆိုတော့ငါတို့အချောင်းကိုတီတော့ရင်ငါတို့နဲ့ကစားရဲတော့မဟုတ်ဘူးလို့တီတိုးပြောလိုက်တယ်ပေါ်ကလဲမင်းပါရတီတိုးပြောနေတာလဲတခြားလူတွေရှေးမာတီတိုးပြောတာဟာဂျိုင်းဆိုင်နေဆိုတာကိုမင်းမသိဘူးလားလို့မေးတယ်ပီတာကလဲဟဲ့အေးငါမသိဘူးစိတ်မဆိုးပါနဲ့ငါတို့မိဆွေဖြစ်ကြရအောင်မင်းနဲ့ငါကစားခြင်းနဲ့လို့ပြောတယ် ပေါလ်ကလည်းဒါပဲမဲ့မင်းတို့ကချမ်းသာတဲ့လူတွေရဲ့ကိလေတွေပဲဟာလို့ပြောလိုက်တော့ပိတာကလည်းဒါကအကြောင်းမဟုတ်ပါဘူး။ကစားမှာကစားစမ်းပါလို့ပြန်ပြောတယ်။ဒီလိုနဲ့သူတို့ကကစားကြပြီးပျော်ရွှင်နေကြတယ်။ပေါလ်ကပိတာကိုအင်းလဲကစားခွင့်မပြုဘူး။သူကအင်းလဲကစားကိုတိုက်ရင်စိုးစားရင်သူ့ကိုရှက်ကြောက်သွားအောင်လို့စူပူပြောဆိုတယ်။အစ်ဘဲလဲကြသွားပြီးမနာဘဲနဲ့ငိုရတဲ့အခါအန်နာကကြီးမောတယ်။သူမက ငိုတက်တဲ့ကောင်မလေးမမနာပါဘူးမင်းကစားခြင်းရင်မတက်ထရဲ့မတက်ထားမရရင်တော့မင်းမပါပဲငါတို့ကစားမယ်လို့ပြောတယ်။မင်းသမီး isbell အထိတ်လန့်သွားတာပေါ့။သူအဖေကအိမ်မှာဆိုရင်လက်ချောင်းတိတ်ကလေးနာတာနဲ့လူတွေချင်းဝိုင်းအောင်လာတာကိုအမြဲတုံ့တွဲ့နေရတဲ့သူလေးဒီတော့သူကยีမိုးနေတဲ့အန်နာကိုစိုက်ကြည့်လိုက်တယ်။ပြီးတော့မတက်ထရရလိုက်တယ်။ဒီကောင်မလေးကိုသူကြိတ်သွားတယ်။ ဒီကလေးနှောင်ဟာဆိတ်လုံရှားပွဲကစားနှီးတွေကိုတီးကြရဲတပင်တက်တဲ့နေရာမှာလဲတိတ်တော်တယ်စံချောင်းကလေးတွေကိုလဲသူတို့ကောင်းကောင်းခုန်ကျော်နိုင်ကြတယ်ခြုံပုံးတွေအောင်မှာပုံအောင်ပြီးရုံတွေကိုကြည့်ရတာကလေးဆိတ်လုံရှားဖို့ကောင်းနေနောက်တ نين မနဲ့မှာတော့ပီတာနဲ့အစ်စဘဲဟာပေါ်နဲ့အန်နာကိုတစ်ခါတွတ်ဆုံကြပြန်နေသူတို့ကစားနေကြစင်မှာပဲတပင်တပင်အောင်မှာပေါက်နေတယ်ထူးဆန်းတဲ့အပင်တပင်ကိုအစ်စဘဲဟာတွှစ်ရှိသွားတယ် အဲ့ဒါကဘလူးကပ်ပင်ကွယ်ဒါဝိမ့်အဖြူရောင်လင်းဖြစ်နေ Isbell လည်းအရန်ကိုသဘောကျသွားပြီးတဲသားအစကလေးတစ်ခုကိုယူပြီးတော့တပင်ကိုသူ့ရဲ့ပန်းညံလေးကိုယူသွားဖို့တူးယူလိုက်တယ်။အဲ့ဒီအချိန်မှာပဲအန်နာကပြေးလာပြီးတော့မင်းဒီလိုမလုပ်ရဘူး။ဒီကပန်းမင်တွေကိုလူတိုင်းပိုင်တယ်။ဒါရီကလူတွေကြည့်ရှုပြောပါဖို့အတွက်ထားရမယ်။မင်းဘာဖြစ်လို့အဲ့အရာကိုယူมาလဲ။ တကူကောင်မဆန်ဆန်းမှနဲ့လို့អော်လိုက်တယ်။អ៊ីស្ប៊ែរមេនារីនីយဲទွားပြီးអពីនទួយយូរနေတာကိုយកလိုက်တယ်။កាសាប وئ ស៊ីကိုទូပြែងပြေးသွားပြီးអានាပြောတာကိုတွေးမိတယ်။ឈិះសៀកកောင်း ਨੇ ប៉ែនមែងကိုទូដ ිය ောက်តែជីបុរ្អត់ទួយရဲ့ប៉ានញានស៊ីကိုទូបោះចោលតែយាមမှលេ។ဒီអពីនကိုលុរိုင်းបៃនេមិនហោឡា។អរិនេះកពីតាណេអ៊ីស្បេរ៉ូဟာປျော်ဝဲសាបុរ្អត់ទ្រូនេអឌូនីលែសាយូឡា។ ထင်းကုတ်သမားရဲ့ကလေးတွေကလဲယူလာကြတယ်သူတို့လေးယောက်ဟာအသားညက်ပေါင်မုန့်တွေပန်းသီးတွေချောကလက်တွေကိုထိုင်စားကြတယ်ပီတာနဲ့အစ်စဘယ်ရိုရဲ့အသားညက်ပေါင်မုန့်တွေကပေါင်မုန့်နှကန်းသားတွေကိုလှိထားတယ်အဲ့ဒါကြောင့်တဲတဲကလေးတွေပြနေတာပေါ့ပေါလ်နဲ့အန်နာတို့ရဲ့အသားညက်ပေါင်မုန့်တွေကနှကန်းသားမှလိထားတော့အကြီးကြီးဖြစ်နေတယ်အရာတွေကိုလှ াড় ဲလို့ပီတာနဲ့အစ်စဘယ်ရိုကတွေးထင်ကြတယ် သူတို့ရဲ့အသားညက်ပေါုံမုံတွေကိုလေအဲ့ဒီလိုမျိုးဖြစ်စီကျင်နေသူတို့စားတော့ပြီးတဲ့အခါပိတာကသူရဲ့အသားညက်ပေါုံမုံထုတ်တဲ့စက္ကူကိုလှုပ်ပြလိုက်ပြီးပန်းဒီဥတိုင်းကိုမျက်ခင်းပေါ်ကိုပြချလိုက်တယ်။အစ်ဘဲကလည်းအဲ့ဒီလိုလိုက်လုပ်တယ်။ပေါ်ကအလွန်ထိတ်လန့်သွားနဲ့မင်းတို့ဒီလိုမလုပ်ရဘူးစက္ကူကိုပြန်ကောက်လိုက်ပန်းဒီဥတိုင်းနဲ့ချောကလက်စက္ကူတွေကိုလည်းပြန်ကောက်အစ်ဘဲတောအုပ်ကမင်းတို့ဒီလိုမဖြစ်စည်ကြနဲ့ဘတ်နဲ့ မနာပြန်ကြရင်ဒီနေရာကိုတယောက်ယောက်ပျော်ပွဲစားထွက်လာနိုင်နေအရာတွေကိုမြင်ရင်တို့ဘလို့ထင်ကြမလဲမင်းတို့တကူကောင်းစံကြရဲလို့အော်ပြောလိုက်တယ် isbe ကပေါ်ရဲ့လက်ချောင်းကိုဆုပ်ကိုင်စိတ်မဆိုးပါနဲ့ငါတို့အကုန်လုံးကိုပြန်ကောင်းပြီးအင်ကိုယူသွားပါမယ်လို့ပြောတယ်တို့ကပြောတဲ့အတိုင်းလှုပ်ကြတယ်အင်ကိုရောက်တော့ဆက်ခူတွေကိုအမိုက်ရှင်းတဲ့ကိုထိုးထည့်ကြတဲ့အခါပီတာက isbe ကိုကြီးပြီးအဲ့ဒီကလေးတွေကို သာမလွတ်ရခလေးတွေလို့ငါခေါ်တဲ့နင်သူကသူတို့ငါတို့ကိုအမြဲတမ်းဒီလိုပြောနေကြတယ်လို့ပြောတယ်ခလေးလေးယောက်ဟာရက်ပေါင်းများစွာအတူတကွနဲ့ပျော်ရွှင်စွာကစားကြတယ်အဲဒီနောက်တစ်ရက်မှာတော့ပီတာနဲ့အစ်စဘဲဟာလှပတဲ့ချောကလက်အိတ်အိတ်ကိုယူလာတယ်ပေါ်ကအရာတွေကိုမင်းဘယ်ကရလာတာလဲလို့မေးတယ်ပီတာကလည်းမင်းပြုတ်ကိုမှမပြောနဲ့ဟုတ်လား အရာတွေကိုငါ့အမေရေဘူးရဲကယူလာတာအရာတွေပျောက်တာကိုသူဘရောမှသိမှာမဟုတ်ဘူးလို့ပြောတယ်ပေါလ်နဲ့အနာရောကပီတာရောကိုအထိတ်တလန့်နဲ့ကြည်ပြီးမင်းတို့ဒါမလုပ်ရဘူးလို့သူတို့နှစ်ဦးစလုံးကကြိမ်းနဲ့ပြောလိုက်ကြတယ်ဘတ်နစ်အဲ့ဒါကခိုးတာပဲပြီးတော့ကို့အမေဆီကခိုးတာမင်းတို့ဘာကြောင်လောလောရတာလဲမင်းတို့ရဲ့အမေကိုမင်းတို့မချစ်ဘူးလားငါတို့ကတော့ငါတို့ရဲ့အမေကိုအရင်ဥဆုံးမတောင်းမဲနဲ့ဘာမှမရှိဘူး အရိုးရဲ့အမေကဘရောမအဲ့လိုသဘောထားမှာမဟုတ်ဘူးလို့ပြီးတာကမျက်နှာကြီးနီရပြီးမကျင်မနှက်နဲ့ပြောတယ်။ပေါ်ကလည်းချက်ချင်းပဲ "तू ဘလို့မသဘောမထားရင် तू ကိုမတောင်းမဲနဲ့ဗာဖြစ်လို့ तू နောက်ကွယ်ကနဲ့ချောကလက်ကိုယူရတာလေ"လို့ပြောတယ်။မင်းကစိုးဝရဲလို့ငါတင်နေပြီးတာ"မင်းဟာအမြဲတမ်းဒီလိုလုံးနေတတ်တယ်မိတ်ဆွေဝဲဖို့မကောင်းဘူးငါတို့မင်းနဲ့မကစားတော့ဘူး"လို့ပြောတယ်။အဲဒီလိုပြောပြီး ပေါ်နဲ့အန်နာဟာပီတာနဲ့အစ်စဘဲကိုထားခဲ့ပြီးအိမ်ကိုပြန်သွားကြတယ်။သူတို့နှစ်ဦးစလုံးမျက်နှာတွေနီရဲပြီးဒေါသအပြစ်ကားရှက်ရွံ့နေကြတယ်။အစ်စဘဲကအ빠နှစ်ဖက်ပေါ်ကမျက်ရည်တွေစီးကျလာရဲ့။စိုးရတဲ့ကလေးတွေပဲသူတို့ကိုငါမကြိုက်ဘူးလို့အော်ပြောတယ်။ပီတာကသူ့ရဲ့လက်ကိုဆွဲកាន់ပြီး"မင်းကြိုက်ပါတယ်။ငါတို့စိုးရတဲ့ကလေးတွေလို့ငါထင်နေ။ဟုတ်တယ်မဟုတ်လား။ဒီချောကလက်တွေကိုပြန်ထားကြရအောင်" မနာဖြင်းကြာရင်ခ赖လိုပဲဒီနေရာကိုငါတို့လာကြာပြီးငါတို့လုပ်ခဲ့တာတွေကိုပေါင်းနဲ့အန်နာကိုပြောင်းပြောကြမယ်ငါတို့ဝန်းနေချောင်းကိုလည်းပြောပြမယ်လေသူတို့ဟာငါတို့တိတိမြတ်ခလေးတွေထဲမှာအကောင်းဆုံးပဲငါတို့ရဲ့မိဆွေအဖြစ်ထားရမယ်ငါလည်းသူတို့လိုဖြစ်ချင်တယ်အမြဲတမ်းဖျောက်မှတ်ပြီးကျင်နာတတ်တယ်ပျော်ရွှင်တတ်တယ်တို့ကိုငါတို့သဘောကျတာအန်ဟောစရာမဟုတ်ဘူးလို့ပြောတယ်နောက်တနေ့မနက်မှာတော့ ပီတာနဲ့အစ္စဘဲရိုခါတိုင်းလိုပဲရဲတိုက်ခြံဝင်းထဲကနေထွက်လာတဲ့အခါမင်းသားကြီးဘိုလန်ကသူတို့ကို쫓မြင်သွားပြီးမြောက်ကလေးတွေလိုတွေးလိုက်တယ်။ပြီးတော့သူတို့ဘယ်သားကြမှာလဲမသိဘူး။ငါလိုက်ပြီးကြည့်အောင်ပါပဲတဲ့။ဒီလိုနဲ့သူတို့ပေါ်နဲ့အန်နာကို쫓ဆောင်ကြတဲ့အထိသူတို့နောက်ကိုလိုက်သွားတယ်။ပီတာနဲ့အန်နာတို့ကိုထိကုတ်သမားရဲ့ကလေးတွေစီကိုတွားပြီးသူတို့ရဲ့လက်ကိုကင်ဆွဲကြတာကိုတွေ့မြင်လိုက်ရတယ်။ပီတာက ပေါ်နဲ့အန်နာငါတို့ခိုးယူခဲ့တဲ့ချောကလက်တွေကိုပြန်ထားလိုက်ပြီးဒါမျိုးနောက်တစ်ကြိမ်ငါတို့ဘရောမှမလုပ်တော့ဘူးငါတို့နဲ့မိတ်ဆွေဆက်လို့ကြပါမင်းတို့ကငါတို့သိတဲ့ဘောကြတယ်လို့ပြောတယ်ပေါ်ကတော့ပီတာရဲ့လက်ကိုတွန်းဖယ်ပြီးမင်းတို့ကငါမကြိုက်ဘူးမင်းတို့ဟာမယုံကြည်ရတဲ့သူမကျေနပ်တတ်တဲ့သူယုံဉဏ်ပြီးသူရဲဘောကြတဲ့သူတွေလို့ငါတို့ထင်တယ်ငါတို့မင်းတို့နဲ့အติမဖွဲကျင်တော့ဘူးလို့ပြောတယ်ပီတာလဲခက်ထန်စွာနဲ့ မင်းတေ so ာ်တော်စိုးရဲအကောင်ဝင်ငါတို့ဘသူတွေလဲဆိုတာမင်းသိလားငါတို ne, ့ဟာပီတာနဲ့မင်းသမီးအစ်ဘဲပဲกว่าမင်းငါတို ja ့ကိုဒီလိုပြောရဲ့သလားမင်းတို့ကိုငါတို့မိစေဖွဲခြင်းတာကိုမင်းတို့ခုံယူတဲ့နယ်လို့ပြန်ပြောတယ်ဘောနဲ့အနာရိုးလဲခလေးနှယောက်ကိုတန်အတောနဲ့စိုက်ကြည့်ပြီးပီတာကဟင်းငါတို့ခုံမယူပါဘူးမင်းတို့ဘသူဖြစ်ဖြစ်ငါတို့ကတော့တူချမှာမဟုတ်ဘူး ကျောသားပဲကျင်နာတတ်တဲ့ထင်းခုတ်သမားဟာရုံနိုင်ပြီဒီကိုကောင်းဆန်တဲ့မင်းသားတတော်ပို့ကောင်းมาပါငါတို့သွားမယ်လို့ပြောပြီးလှည့်ထွက်တော်မဲ့အချိန်မှာပဲအရာရွေအားလုံးကိုတန်တောနဲ့ရန်သားထောင်နေခဲ့တဲ့မင်းသားကြီးရိုလန်ဟာတစ်ပင်နောက်ကနေထွက်လာခဲ့တယ်။ပီတာနဲ့အစ်ဘယ်ရောလည်းထိတ်လန့်သွားကြတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကိုချန်ဝင်ထဲမှာပဲနေရမယ်ဆိုတော့ကို widetilde ဘောနဲ့အန်နာတို့က ဒီလူကြီးလူကောင်းဟာဘယ်သူလဲလို့စဉ်းစားပြီးမော့ကြည့်လိုက်ကြတယ်။မင်သားကြီးရိုလန်ကငါဟာဒီကလေးတွေရဲ့အဖေပဲ။မင်းတို့ကိုငါတခုလို့တောင်းဆိုချင်တယ်။ဘောနဲ့အနာတို့ပီတာနဲ့အစ်စဘဲတို့စုတန်းနေတာကိုမင်းတို့မေ့လျော့ကြပြီးသူတို့ကိုပို့ပြီးတော့ကောင်းလာအောင်ကူညီနိုင်ကြမလား။မင်းပြောတာလုံးဝမှန်တယ်။ရိုးသားပြီးစိတ်နာတတ်တဲ့ထင်ကိုယ်သမားဟာရုံနဲ့မိတူကောင်စံတဲ့မင်းသားထက်ပိုကောင်းနေတယ်။ကဲ ဒီကလေးတွေကမင်းတို့ကိုတိတ်တဘောကြာနေတယ်ဆိုတာတို့ရောမင်းတို့လိုရူတာပြီးကျင်နာတက်အောင်လို့မင်းတို့မကူညီနိုင်ဘူးလားလို့မေးလိုက်တယ်။ဒီရောအစ်ဘဲကလည်းပေါလ်အန်နာမိစေပြင်ပြစ်ကြရအောင်လို့ဆိုပြီးပေါလ်ရဲ့လက်ကိုဆွဲခိုင်းပြီးတော့တောင်းပန်နေ။မင်းကိုငါတို့အယံသဘောကြတယ်။မင်းကရောနဲ့တစ်ခေါက်ပြန်ပြီးကစားမယ်ဆိုရင်မင်းပြောတာကိုငါတို့လုတ်ပမယ်လို့ကတိပေးလိုက်တယ်။အန်နာကလည်းပေါလ် သူတို့နဲ့မိတ်ဆွေပြန်ဖွဲ့ကြရအောင်လို့ပြောလိုက်တယ်။သူကအလွန်ကျင်တာတတ်တဲ့စိတ်ရှိတာကြောင့်ပေါ့။သူတို့ပို့ကောင်းအောင်ကြိုးစားနေကြပြီပဲမဟုတ်လား။ချောကလက်တွေကိုသူတို့ပြန်ထားပြီးသူတို့စိတ်မကောင်းဖြစ်နေကြတာပဲ။ခဏလောက်ပဲဖြည့်ဆည်းကြတာပါ။အသွင်းတဘောကကောင်းကြပါလေလို့ဝေဖန်ပေးတယ်။ပေါ်လေပီတာစီကိုလက်ကမ်းရင်းကောင်းပြီဒါပဲပဲမှတ်ထားပီတာမင်းမသားပြလို့မင်းနဲ့ငါမိတ်ဆွေဖွဲ့တာမဟုတ်ဘူး။ မင်းမလုပ်ရမယ့်အရာတွေကိုတော့ငါကတော့ပြောနေမှာပဲလို့ပြောလိုက်တယ်။မင်းသားကြီးရိုလန်ကထင်းခုတ်သမားကိုတွားတွေပြီးပေါ်နဲ့အန်နာတို့ကိုပီတာနဲ့အစ်ဘယ်ရိုနဲ့နေ့တိုင်းကစားကြပြီးသူတို့ကိုတင်းကျန်းကြရပြေးနိုင်မှုအတွက်စီစဉ်နေ။တပတ်ကိုနှစ်ရက်သူတို့ရဲ့ရဲတိုက်မှာလပည့်ရေတောက်ကြပြီးပီတာနဲ့အန်နာတို့ကတော့တပတ်ကိုတရက်မင်းသားနဲ့မင်းသမီးတို့ကိုအိမ်ကိုလပည့်ရေခေါ်တိုက်တယ်။ကလေးတွေကလည်းအရာကိုသဘောကျကြတယ်။ ရတဲ့တပတ်တွေကုန်လွန်ပြီးရတဲ့နောက်မှာတော့ပီတာနဲ့အစ်ပယ်ရိုအများကြီးလိမ်မာလာကြတယ်။အနီးနားမှာနေထိုင်ကြတဲ့ချန်းတာနဲ့မိဂင်နဲ့ပါဂင်တွေဟာမင်းသားကြီးရိုလန်ကိုထင်းခုတမရဲ့ကလေးတွေကိုသူတို့ကလေးတွေရဲ့မိဆွေအပြေးရွေးချဲလိုက်ကြအောင်ကြားရတဲ့အခါအံ့ဩကုန်ကြတယ်။ပြီးတော့အဲ့ဒီလိုကလေးတွေကို "तू ဘလိုများမြင်မိပါလဲတတော်ထူးဆန်းတဲ့စိတ်ကူးပဲ"လို့တွေးမိကြတာပေါ့။ဒါပေမဲ့အရာတွေကတကယ်တော့မထူးဆန်းဘူးကွ။ ဟုတ်တယ်မဟုတ်လားယောသားချင်းနဲ့ဇင်နာချင်းကိုနားလဲတဲ့ကလေးတွေကိုသူွေးချရာကမှန်ကန်တယ်လို့ထင်တယ်ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်